Democracy ဖွဲ့ချုပ်ရဲ့ထင်ရှားတဲ့ခေါင်းဆောင်တစ်ဦးဖြစ်တဲ့ဦးကြည်မောင်ကွယ်လွန်ခြင်းရှင်နှစ်ပြည့်ထိမ်းမှတ်ခမ်းနားကိုရန်ကုန်မြို့ဒိုရိုးရာစားတောက်ဆိုင်ခန်းမမှာ2012ခုနှစ်ဩဂတ်လ19ရက်နေ့မနက် 9:00 နာရီကစတင်ကျင်းပခဲ့ပါတယ်။ဒီပဲစတင်ကျင်းပမှာဖြစ်တဲ့အတွက်နေရာယူရေးကြပါနဲ့ပန်ကြားအပ်ပါလား။အဲ့ဒီခမ်းနားကို အမျိုးသားဒီမိုကရေစီဖွဲ့ချုပ်နိုင်ရကအဖွဲ့ဝင်များဝိုင်းရင်းနိုင်ငံရေးသမားကြီးများနိုင်ငံရေးနှုတ်ဖော်ကိုင်ပတ်များနဲ့ဆွေမျိုးမိသားစုဝင်များတက်ရောက်ခဲ့ကြပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ရကအဖွဲ့ဝင်များဖြစ်တဲ့ဦးတင်ဦးဦးဝင်းတင်နဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းကိုနိုင်တို့မှဦးကြည်မောင်အတွက်ဂုဏ်ပြုမှတ်တရစကားပြောကြားခဲ့ပါတယ်။နောက်ပိုင်းကျွန်တော်မသိဘူးဆိုတာလေကျွန်တော်ကျင်းတော်တွေကိုထောက်ပံ့ပြုတဲ့ကိုယ်ရရောက်သွားပြီ။ကျွန်တော်ကဒီထောက်ပြချက်ကိုပြန်ပြတယ်။ကျွန်တော်ဒီကလာပြောမှာဦးကြည်မောင်ကဝင်လို့သွားတယ်။တွေ့တယ်။ဦးကြည်မောင်ကနောက်ပိုင်းစာတယ်။ကျွန်တော်မသိတယ်ပါ။ဦးကြည်မောင်က ကျွန်တော်ထောင်ထဲကိုရောက်နေလို့ကာလပါပဲဒီ1990ရွေးကောက်ပွဲကာလဦးဆောင်တွေတောင်းပေးခံရတယ်အဲ့ဒီမှာဘော့ကြီးကပါတီမှာဦးကြီးမောင်ကတော့ပါတီမှာဘော့ကြီးလို့ဒီရောက်တဲ့ပုဂ္ဂိုလ်ကသူ့တဲ့မှာဘော့ကြီးလို့ပြောတဲ့ပုဂ္ဂိုလ်ရှိပါတယ်အဲ့ဒီပုဂ္ဂိုလ်ကိုကျော်ထွားပြီးတော့ဘော့ကြီးကိုကျွန်တော်တောင်းပေးခဲ့ပါတယ်ဒီကိအမားတွေကတော့ကွာတင်တိုင်းကွာခဲ့တဲ့ကျွန်တော်တို့ရဲ့အပါအဲ့လိုအပါမျိုးတော့ကျွန်တော်တို့ကအပါလို့ပြောတာတည်ရတာရှိပါတယ်နောက်ဆုံးအချိန်ထိဒီမိုကရေစီရေးမှာနိုင်ငံတော်လုပ်ခဲ့တယ်သူ့ရဲ့အမှုပညာရောက်တဲ့စကားလုံးတွေကျွန်တော်တို့မှတ်မိပါတယ်ဦးကြည်မောင်ဟာအငိမ့်စားတက်မတော်ရာရှိတူဖြစ်ပြီးပြက်သားစကားဆိုတဲ့သူဖြစ်တဲ့အတွက်စေအစိုးရခေါင်းဆောင်ပိုင်းများကရန်ညှိုးထားအမုန်းပွားခြင်းကိုခံခဲ့ရသူလည်းဖြစ်ပါတယ်2004ခုနှစ်ဩဂတ်လ19ရက်နေ့မွန်းလ 12:15 မိနစ်အချိန်မှာကမ်ဘောဇရိပ်သာနေအိမ်မှာကွယ်လွန်ခဲ့ပြီးအခုအချိန်ထိအောင်မေတ္တရတဲ့အနေနဲ့အထိမ်းအမှတ်ခမ်းနားတွေကိုဂုဏ်ပြုကျင်းပလာခဲ့တာအခုဆိုရင်8 နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်ရှင်